အားလုံးမင်္ဂလာပါ UK မှာတရဖေ့စ်ဘွတ်နဲ့ယူတျူဘ်ချန်နယ်ကနေကြိုဆိုပါရစေချန်ပီယံပိတ်သက်တဲ့အားလုံးမင်္ဂလာပါကျွန်တော်တို့အပြောင်းအရွှေ့တွေအကြောင်းပြောရင်လည်းဖရန်ကီဒီယောင်းအပြောင်းအရွှေ့ဆိုရင်အခုကျွန်တော်တို့ဒီယူနိုက်တက်နဲ့ဖရန်ကီဒီယောင်းအပြောင်းအရွှေ့ဂရီးမန်ရတာတလားကျော်ပြီဒီစပီးစိတ်ဝင်စားတာဆိုရင်အခုနှစ်လတည်းရောက်သွားပြီဆိုဒီလိုအချိန်မှာမန်ချက်စတာယူနိုက်တက်
သူတို့မှလည်းသူတို့ရဲ့နောက်ဆုံး target ဆိုတာရှိတယ်အဲ့ဒါကဘာလဲဆိုတော့ Manchester United အသင်းကတကယ်လို့ဒီအောင်ရဲ့အပြောင်းရွှေ့ဒါလုံးဝမဖြစ်ခဲ့ဘူးဆိုရင် alternative အနေနဲ့ plan B plan C ဆိုပြီးတော့ကစားမတွေကိုစပြီးတော့ target ထားလာပြီဆိုတော့အစောပိုင်းတုန်းကတော့ plan B plan C ကိုအဲ့လောက်ထိ push မလုပ်ပေမဲ့အခု United ရဲ့တာဝန်ရှိသူတွေ agent ဖြစ်သူတွေတော်တော်များများကဒါ Manchester United အတွက်ဒါအသင့်တော်ဆုံးဖြစ်မယ်ပြီးတော့ဒီအောင်ရဲ့နေရာမှာအစားထိုးနိုင်စွမ်းရှိတဲ့ကစားမတွေကိုသူတို့ဘက်ကစပြီးကြည်လာပြီဆိုတော့ Frankie De Jong ရဲ့ position ကရှင်းပါတယ် Barcelona နဲ့သူတို့ကြားမှာပြောင်းရွှေ့ကြီးအဲလောက်ခလာစာအကျွေးချမ်းတာဘာညာနဲ့ Politics တွေအရန်များတယ်ဆိုတော့ United ရဲ့ point of view ကအခု Sky Sport မှာဖော်ပြတာနော်ဆိုတော့ report တွေကဒီအောင်နဲ့ပတ်သက်တဲ့ report တွေအရန်များတော့ကျွန်တော်ကလည်းတော်တော်ခတ်တယ်ဒါပေမဲ့အခုကျွန်တော်တိတော့က Sky Sport မှာဖော်ပြတဲ့နောက်ဆုံး latest ရဆိုရင် Manchester United ကပေါင်82တန်း Euro 85တန်းနဲ့ agreement ရပြီသူတို့ site က ready ဖြစ်တယ်82တန်းပေါင် Euro 85တန်းအလုံးပေးမယ်ဒါပေမဲ့ Frankie De Jong နဲ့ Barcelona ကြားက Politics တွေလာစားအကျွေးချမ်းတာတွေကိုပါဝင်ပတ်သက်မှုမရှိဘူးသူတို့က clearly message ကဒီလောက်ပြောင်းရွှေ့ခြင်းနဲ့သူတို့ agreement ရတယ် De Jong ဘက်ကပြောင်းပြီဆိုတော့ねသူတို့ဘက်ကအပြောင်းရွှေ့ဖြစ်ပြီဒါပေမဲ့ De Jong ရဲ့ပြဿနာတွေအလုံးကိုငါတို့ပါဝင်မှာမဟုတ်ဘူးလို့ Sky Sport မှာဖော်ပြလာတယ်ဆိုတော့Barcelona ရဲ့ point of view က August 13ရက်နေ့မှာ La Liga မှာသူတို့ကကစားမတွေကို register လုပ်ရမယ်။13ရက်နေ့က La Liga မှာနောက်ဆုံး register လုပ်ရမှာဖြစ်တဲ့အတွက် De Jong ကိုထည့်မလားမထည့်လားမသိကြဘူး။ဆိုတော့တစ်ဖက်မှာလည်း Javi ကိုယ်တိုင်က De Jong ရဲ့အနေအထားကိုဒါအသင်းမှာဆက်ရှိလားမရှိလားမသိကြတဲ့အတွက်ကြောင့်သူကိုယ်တိုင်လည်းဘာမှမပြောနိုင်ဘူး။ဆိုတော့ရာသီစားကခြေစမ်းပွဲနှစ်ပွဲမှာ De Jong ကို center back position သုံးပေမဲ့နောက်ဆုံးကစားခဲ့တဲ့ပွဲဆိုရင်သူ့ကိုဒါသူရဲ့ favorite position မှာပြန်သုံးတယ်ဆိုတော့ Javi ကိုယ်တိုင်ကမသေးကြမရေရတဲ့အချိန်မှာ Frankie De Jong ရဲ့အပြောင်းရွှေ့တော့ United ကဒါမရတော့ခဲ့ရင်ဒါသူတို့ plan B နဲ့ plan C ကိုစပြီးတော့ဥတည်လိုက်ပြီဟိုဒီနေ့က report ရဆိုရင်9သိန်းတောင်ပေးပြီးတော့ကန်လာမယ်လို့ဒါသူရဲ့လစာအကျွေးတွေပေးမယ်ဆိုတော့ဒါ Spain media တွေရဲ့ဖော်ပြချက်ရှိပေမဲ့ Sky Sport ကတော့ clearly message က United ကသူတို့ပြောထားတဲ့ပြောင်းရွှေ့ချေယူရိုပေါင်82တန်းယူရို85တန်းကိုပေးမယ်ဘာဆိုနာရဲ့ politics တွေဒါအတွင်းထဲကပြဿနာတွေအားလုံးကိုဒီအောင်နဲ့ဂျားတွေကပြဿနာတွေကိုသူတို့ပါဝင်ပတ်သက်မှာမဟုတ်ဘူးသူတို့ဘက်ကဒီလို position နဲ့ဒီပတ်စံကိုပေးပြီး ready စောင့်နေတယ်ဒါပဲအဲ့အချိန်မှာ Manchester United ဘက်ကဒီအောင်ပြောင်းရွှေ့ကအခု La Liga က August 13ရက်နေ့မှာစာချုပ်ဒီ register လောက်မှာဖြစ်တော့အဲ့ deadline တွေမှာ United ဒီဘာဆိုနာကဒီအောင်ကိုစာချုပ်ဒီ register လုတ်လိုက်ပြီဆိုရင် Barcelona က Frankie De Jong ပြောင်းရွှေ့ကိုမေ့ထားပြီးတော့အပြောင်းရွှေ့အသစ်တွေကိုသူတို့ target ထားမယ်ဆိုတော့အခုလောလောဆယ်မှာသူတို့စပြီးတော့ဒါထက်ထဝင်ဝင်လေ့လာထားပြီးတော့ခေါ်မဲ့သူနှစ်ယောက်သူတို့ target ထားတယ်တယောက်ကတော့ Manchester United ကာလာရှီဂျာစောင့်နေတဲ့ဒါ Ruben Neves ပဲဖြစ်ပါတယ်ဒီကစားမကအသက်25နှစ်ရှိတဲ့ Wolverhampton ကွင်းလည်ကစားမဖြစ်တယ်ခတ်တာကလည်းသူလည်း Frankie De Jong လို similar position ပြောင်းရွှေ့ကြီးတောင်းထားတယ်Wolf ကတန်း80တောင်သူတို့ကစားမကိုတတ်မှတ်ထားတဲ့အတွက် United ကဒီအောင်ကိုမရလို့ဒီ Ruben Neves ကိုခေါ်မယ်ဆိုရင်တော့တန်း80လောက်ထိပေးရနိုင်တယ်။ဒါပေမဲ့ကျွန်တော်တို့ဒီ Wolverhampton ဘက်ကလေဒါ maybe ဈေးချကောင်းချနိုင်တယ်။ဒါပေမဲ့သူတို့တောင်းထားတဲ့ဒီကတန်း80။အဲ့မှာနောက်ထပ်တစ်ယောက်က Ronaldo Sanchez ဒီတစ်ယောက်ကတော့တော်တော်ကိုချီးပါ option ဖြစ်မယ်။ဒီအောင်လို position မျိုးမဟုတ်ဘူး Ronaldo Sanchez က box to box ပုံစံနဲ့Ruben Neves လောက်ပို့ပြီးတော့အိုက်ပိုင်း position မှာကစားတာမဟုတ်ပင်မဲ့ဒါပေါ်တူဂီမှာလည်းတော်တော်လေးအားကိုးရတဲ့ကစားမှဖြစ်တယ်။ဆိုတော့သူကလက်ရှိအချိန်တွေကဒီပြင်သစ်ကလပ်လီယာကနေထွက်ဖို့လုပ်တယ်။ Paris Saint-Germain နဲ့တောက်လျှောက်ဆွေးနွေးနေတဲ့ AC Milan နဲ့ဆွေးနွေးနေတဲ့ report တွေအရ PSG ကိုပုံကိုယ်ဆိုင်ရာသဘောတူညီမှုရပြီးပြောင်းရွှေ့ကြီး Euro 10တန်းကနေအပိုစုချင်းဝင်နောက်ထပ်9တန်းနဲ့10တန်းကြာပေးရင်တန်း20လောက်နဲ့ရနိုင်တယ်ဆိုတဲ့သတင်းပေါ့။ဆိုတော့ United ကသာတကယ်ထဲထဲဝင်ဝင်လိုချင်ရင်ဒါ Ronaldo Sanchez ကရနိုင်ဖို့ခွင့်ရများတယ်။တန်း30ပြစ်ပေးရင်ပြတေချာပေါက်လီယော်ကရောင်းပါ။အ
AC Milan ကသူ့ကိုပေးထားပြီးသားဒါပေမဲ့ AC Milan ထက်သူက Paris Saint-Germain ကိုပူပြောင်းခြင်းတယ် PSG ကလည်းသူ့ကိုပုံကိုဆိုင်ရာ agreement ရတယ်ဒါပေမဲ့သူတို့ကလည်းတန်းနှစ်ဆင်မပေးခြင်းဘူး10တန်း plus 10တန်းပဲပေးတယ်ဆိုတော့အဲ့ဒီအတွက်ကြောင့်အဆင်မပြေဖြစ်တဲ့ချိန်မှာ United က Ruben Neves ကတန်း80တောင်းထားတယ်ပြောင်းရွှေ့ခြင်းမှာတန်း20နဲ့တန်း30လောက် maximum ပေးရနိုင်တဲ့ဒါ Ronaldo Sanchez က available ဖြစ်နေတယ်ဆိုတော့အဲ့ဒီနှစ်ယောက်က Frankie De Jong ရဲ့ option ဒါ plan B နဲ့ plan C ဖြစ်တယ်ဒါ Manchester United ကဩဂုတ်လ23ရက်နေ့ဟာလာလီဂါမှာ register လုပ်ရမယ့်နောက်ဆုံးနေ့ဖြစ်တဲ့အတွက်ဘာဆိုနာဘက်ကဒီအောင်ကိုထည့်ပြီး register လုပ်မလားဒါ United ကတော့23ရက်နေ့ကြိုတာနဲ့သူတို့ Frankie ဒီအောင်အပြောင်းရွှေ့တိကျဆိုတာသိရမှာဖြစ်ပြီးတော့ဒါသူတို့ရဲ့ဆုံးဖြတ်ချက်ကတော့ plan B နဲ့ plan C ကိုစပြီးတော့ season နေပြီဖြစ်ပါတယ်ဒါကတော့ latest အကြောင်းပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်